မင်္ဂလာပါရှင်။မန္တလေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်။ပထမအဦးဆုံးရှမ်းမြောက်တွင်စစ်ကောင်စီထိန်းချုပ်ထားသောမြို့များရှိခရိုင်ရုံးများ၌ပြည်စည်းများတင်စီထားရန်ညွှန်ကြားနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတကြောပြန်စစ်ရေးတင်းမာလာပြီးနောက်စစ်ကောင်စီက၎င်းတို့ထိန်းချုပ်ထားသည့်မြို့များရှိခရိုင်ရုံးများမှာဌာနဆိုင်ရာပစ္စည်းများကိုသိမ်းဆည်းထားရန်ညွှန်ကြားနေကြောင်းစစ်ကောင်စီဝန်ထမ်းတချို့နှင့်ဒေသခံများကပြောကြားပါသည်။ဇွန်လ10ရက်မှာစ၍ရင်းညွှန်ကြားချက်ရောက်ရှိလာခြင်းဖြစ်ပြီးမကြာမီဖြစ်ပေါ်လာနိုင်ခြေရှိတဲ့စစ်ရေးအခြေအနေကြောင့်အလွန်ဆိုးရိမ်နေကြတယ်လို့ဌာနဆိုင်ရာဝန်ထမ်းတချို့ကပြောပါရယ်ခရိုင်ရုံးတွေကိုညွှန်ကြားလာတာမြို့နယ်ရုံးတွေက10နှစ်ခွန်စစ်စင်ရေးကလေးကခရိုင်ပို့ထားရလားဒီတစ်ခါတိုက်ပွဲဖြစ်ရင်တော့အရင်ထက်ဆိုးမယ်ဆိုတဲ့သတိပေးထားတာရှိတယ်ဟုမူဆယ်အခြေစိုက်ဌာနဆိုင်ရာဝန်ထမ်းတဦးကပြောပါရယ်ရင်းနှောင်းမဟာမိတ်သုံးဘက်က2023နိုဝင်ဘာလ29ရက်မှစ၍တစင်နှစ်ခွန်စစ်စင်ရေးဖြင့်စစ်ကောင်စီတပ်စခန်းများကိုထိုးစစ်ဆင်တိုက်ခိုက်ပြီးမြို့ပေါင်း10မြို့ကျော်ကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါသည်။တရုတ်ကကြားဝင်မှုကြောင့်ဟန်ကင်အဖြစ်ရက်စာချုပ်စစ်ကောင်စီနှင့်မြောက်ပိုင်းမဟာမိတ်ရင်းနှောင်းသုံးဘက်ကြားဇန်နဝါရီ17ရက်မှစတင်၍တိုက်ပွဲများရပ်တန့်ခဲ့ပါသည်။ထို့သောရှမ်းပြည်နယ်မြောက်ပိုင်းမှာယခုရက်ပိုင်းမှာစစ်ကောင်စီကအင်အားအများပြားတိုးထားပြီးအ धिक လမ်းပိုင်းတချို့ကိုလည်းဖြတ်တောက်ဖျက်ဆီးမှုများဇက်တိုက်ပြုလုပ်နေပါသည်။မိုးမိတ်မြို့နယ်ရှိTNL တက်စကန်ကိုပုံချိတ်ခဲ့တဲ့အပြင်လက်နက်ကြီးများဖြင့်လည်းပစ်ခတ်ခဲ့၍စစ်ကောင်စီကဟန်ကင်သဘောတူညီချက်ကိုမကြာခဏချိုးဖောက်နေကြောင်း TNL ကထုတ်ပြန်ထားပါသည်။ထို့ပြင်စစ်ကောင်စီတပ်ရောညီနောင်မဟာမိတ်အဖွဲ့များပါစစ်ရေးလှုပ်ရှားမှုပြုလုပ်လာသဖြင့်တိုက်ပွဲများပြန်လည်ဖြစ်ပွားလာနိုင်ကြောင်းဒေသခံများကပြောနေကြပါသည်။ထို့အချိန်မှာစစ်ကောင်စီက၎င်းတို့၏လက်အောက်ခံဌာနဆိုင်ရာရုံးများမှပစ္စည်းများကိုနေရာပြောင်းရွှေ့ရန်ညွှန်ကြားလာခြင်းဖြစ်ပါသည်။ရှမ်းမြောက်ကရုံးနေအောင်တောင်ကြီးကိုပို့မှာ10နှစ်ခွန်စစ်စင်ရေးကလည်းပို့ထားတယ်ပွင့်ပွင့်လင်းလင်းပြောရရင်ရှမ်းမြောက်ကနေလို့မရတော့ဘူးကုတ်ကက်ပြီးနေနေရတာဟုလောင်ရှိုးမျိုးမှလောင်ဝကဌာနဝန်ထမ်းတဦးကပြောပါတယ်10နှစ်ခွန်စစ်စင်ရေးကာလအတွင်းကရှမ်းပြည်နယ်မြောက်ပိုင်းရှိမြို့နယ်တချို့မှာဌာနဆိုင်ရာဝန်ထမ်းများကိုရုံးမှမထွက်ခွာရဲစစ်ကောင်စီကအမိန့်ပေးခဲ့ပြီးဌာနပိုင်ပစ္စည်းများရင်းရမ်းနေရများကိုစစ်တပ်ဝန်ထမ်းတို့ပို့ဆောင်ထားမှုများပြုလုပ်ခဲ့ပါတယ်ထို့လို့ရသည်အောက်ခြေဝန်ထမ်းများအားမှတ်ညာတာဟုဆိုကာဌာနဆိုင်ရာဝန်ထမ်းများကဒေါသထွက်ခဲ့ကြပါတယ်ကျမတို့ဘဝတွေကအမိမဲ့သားရင်းနှဲကားပေါ်ပါပဲပြည်သူကလည်းမကြည်ပြူဘူးလူကြီးတွေဌာနဆိုင်ရာအရာရှိများကလည်းထိခနဲဆိုရင်သူတို့ကအရင်ပြေးတာကျမတို့မိသားစုရှိနေလို့ထွက်ပြေးလို့ကလည်းမရဘူးဟုတီဘောမျိုးမငွေတန်းစရေးအဆင့်ရှိဌာနဆိုင်ရာဝန်ထမ်းတဦးကပြောပါတယ်တဆင်နှစ်ခွန်စစ်စင်ရေးတွင်ညီနောင်မဟာမိတ်သုံးဘဲကတမျိုးပြီးတမျိုးတိုက်ခိုက်သိမ်းပိုက်နေစဉ်ဌာနဆိုင်ရာရုံးများအလုံးဆိုင်းပုံများဖြုတ်ချပြီးအရာရှိများကစစ်တပ်ထဲကိုတွားရောက်ပုံအောင်နေခဲ့ကြပါသည်အောက်ခြေဝန်ထမ်းများကရုံးမှာအဆောက်နေခဲ့ကြရတယ်လို့လည်းသိရပါသည်ရဲစခန်းတချို့သည်ပင်တိုက်ခိုက်ခံရမည်ကိုကြောက်လန့်၍စခန်းအဝင်ဝမှတာသနအလံလွင့်ထူခဲ့ကြသည့်အထိစစ်ကောင်စီအောက်ခြေဝန်ထမ်းများအကြားအကြောက်တရားကြီးဆိုခဲ့ကြပါသည်ယခုအခါတိုက်ပွဲများဖြစ်ပွားလာမည်ကိုဌာနဆိုင်ရာဝန်ထမ်းများကအလွန်စိုးရိမ်နေကြပါသည်ညွှန်ကြားချက်မရပဲဌာနကိုစွန့်ခွာပါကအရေးယူမည်ဟုလည်းဖိအားပေးခံနေရကြောင်းဝန်ထမ်းတချို့ကပြောပါရယ်တိုက်ပွဲဖြစ်မည်ဟုသောသတင်းများဟာဒေသခံများအကြားမှကြေကြေပြန့်ပြန့်ထွက်ပေါ်နေပြီးစစ်ကောင်စီထိန်းချုပ်ထားသည့်မြို့နယ်တချို့မှာစားသုံးကုန်ပစ္စည်းများတိုးဝှေ့ဝယ်ယူနေကြကြောင်းသတင်းရရှိပါရယ်ညီနောင်မဟာမိတ်သုံးဘွဲ့ရဲ့တဆယ်နှစ်ခွန်စစ်စေရေးအလွန်မှာစစ်ကောင်စီဟာရှမ်းပြည်နယ်မြောက်ပိုင်းမှာမူဆယ်လောင်ရှိုးကြောင်မဲတီဘောတန်ရန်နဲ့နောင်ချိုစတဲ့မြို့တို့မှာတက်ဆွဲထားနိုင်ကြောင်းသတင်းရရှိပါရယ်ကိုခိုင်သိန်းနီချင်းရွှေဟောလောက်ကိုင်းတို့အပါအဝင်တရုတ်နိုင်ငံနဲ့ကုန်သွယ်ရေးလမ်းကြောင်းပေါ်မှာမြို့များအလုံးကိုမြောက်ပိုင်းမဟာမိတ်သုံးဘက်ကသိမ်းယူထားပြီးနေဆက်ကုန်သွယ်ရေးလမ်းကြောင်းကိုဆက်လက်ထိန်းချုပ်ထားပါတယ်။စစ်တပ်ကမြို့ပေါ်ပဲကွက်ပြီးထိန်းချုပ်ထားနိုင်တာသူတို့ဘယ်မြို့မှမပိုင်တော့ဘူး။အခုတခါတိုက်ပွဲကတော့အပြေပေါ်မှာပဲစစ်ကောင်စီကြဆုံကန်ထိုင်ကြည့်နေုံပဲဟုလောင်ရှိုးမြို့ကန်တို့ကပြောကြားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ရခိုင်စစ်ပွဲမှာစစ်ကောင်စီတပ်ကတိုက်ဆုံတံရရပျောက်ဆုံးတပ်ဖွဲ့ဝင်တွေအကြောင်းမိသားစုသိခွင့်မရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရခိုင်စစ်ပွဲမှာတေဆုံးတံရရပျောက်ဆုံးတပ်ဖွဲ့ဝင်တွေအကြောင်းကိုစစ်ကောင်စီကအသိပေးအကြောင်းကြားတာမရှိသလိုမင်းမြန်းစုံစမ်းရင်လည်းဘာအကြောင်းမှမပြန်ဘူးလို့စစ်ကောင်စီတပ်အတိုင်းဝိုင်းနဲ့မိသားစုဝင်တွေကအတိပြုပြောကြားကြပါတယ်။အဲဒီလိုတေဆုံးတံရရပျောက်ဆုံးတပ်ဖွဲ့ဝင်တွေအပါအဝင်အာရခတပ်တော် AEC မှာလက်နက်ချအညံ့ကန်အလံဖြူထောင်းသွားကြတဲ့တပ်ဖွဲ့ဝင်တွေကိုလည်းတပ်ပြေးစင်းသွင်းလိုက်ကြတယ်လို့စစ်ကောင်စီတပ်အတိုင်းဝိုင်းနဲ့တပ်မိသားစုဝင်တွေကဆိုကြပါတယ်။အဲဒီလိုတက်ပြေးစင်းသွင်းခံလိုက်ရသူတွေဟာလစာငွေကြေးဖြင့်တခြားဘာအကျိုးခံစား권မှမရကြတော့သလိုအများစုဟာတက်လိုင်းကန်းကနေပြီးအတင်းအဓမ္မနှင်ထုတ်ခံနေကြရတယ်လို့ဆိုကြပါဗျ
တောင်ဝင်ထန်းဆောင်ရင်းနဲ့ပျောက်တာဖြစ်စေစာဆုံးတာဖြစ်စေတောင်ဝင်ရှိသူတွေကတော့မိသားစုမိသားလေးတောင်ကောင်းကောင်းမဖြစ်ခြင်းကြပါဘူးတောင်ဝင်ထန်းဆောင်ရင်းနဲ့ဖြစ်သွားတာပါမိသားစုကိုငင်ညာရင်ဘာထောက်ပံ့မှမပေးခြင်းတွေပါမိမျက်စုံစမ်းလာလို့စေတနာပါပါဖြစ်ပေးတယ်မှာလေကျန်ရစ်ခဲ့တဲ့မိသားစုတွေမှာလေအပူတော်ကားတွေအများကြီးပါယောက်ျားကတေးလာရှင်လာအဖမ်းများခံရလာလားစက္ကန့်နဲ့အမြပူနေရ
င်အဆက်အသွယ်မရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တဦးရဲ့ဇနီးတဦးကပြောပါတယ်ရခိုင်စစ်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်2000ခန့်တိဆုံးဒဏ်ရာရရှိခဲ့တယ်လို့တပ်တောင်းကျော်တီအရခတပ်တော် AEC မှာဖမ်းဆီးထိန်းသိမ်းခံနေကြရတယ်လို့စစ်ကောင်စီတပ်အတိုင်းဝိုင်းကဆိုကြပါတယ်အဲ့ဒီထဲမှာမောင်တော်ခရိုင်ကတိဆုံးဒဏ်ရာရဖမ်းဆီးထိန်းသိမ်းခံထားရတာအများဆုံးဖြစ်တယ်လို့ဘင်္ဂါဒေ့ရှ်နိုင်ငံဘက်ကထွက်ပြေးခဲ့ကြတဲ့တပ်ဖွဲ့ဝင်တွေလည်းထိန်းသိမ်းစစ်ဆေးအရေးယူခံနေရတယ်လို့ဆိုကြပါတယ်အဲ့နောက်ပြင်စစ်ကောင်စီတပ်ကရဲနေသားဆောင်ရဲတပ်ဖွဲ့ဝင်တွေကိုအသေးခံခိုင်းပြီးစစ်သားတွေကိုတောင်ဦးစားပေးခဲ့တင်နေတယ်လို့စစ်တပ်ကပြောင်းလာသူတွေသာရဲနေသားဆောင်တွေကိုဦးစားပေးနေကြတာမို့ရဲနေသားဆောင်တွေကိုအတုံးချအသေးခံတိုက်ခိုက်နေတာထက်လက်နက်ချအညံ့ခံအလံဖြူထောင်စီနေပြီလို့နေသားဆောင်တပ်အတိုင်းဝိုင်းနဲ့မိသားစုဝင်တွေကဆိုကြပါတယ်နေသားဆောင်ရဲတွေအသက်ပေးနဲ့ကြုံလာရတော့ဘသူကယ်နိုင်ကြလဲသူတို့မှာမိသားစုတွေရှိတယ်အနာဂတ်တွေမျောလင်းချက်တွေအများကြီးပဲလောက်စားလဲမပေးအစာရေစာလဲမဝတဝမတေယုံတမဲကျွေးပြီးတိုင်းပြည်အတွက်အနောက်တကားမှုဆိုတဲ့နာမည်လက်လက်သုံးပြီးအနာဂတ်တွေကိုရိုက်ချိုးနေတာတော်ကြပါတော့ရှင်သူတို့တင်အနာဂတ်ပြောက်ပြီးအသက်တွေသိကုန်ကြတာမဟုတ်ဘူးသူတို့နဲ့သက်ဆိုင်တဲ့သူတွေပါမခံစားနိုင်လို့တေသူကတေယူသူကယူဖြစ်နေကြရပါပြီဘာတာဝန်ယူမှုမှမရှိပဲလူအများရဲ့အသက်တွေနဲ့ကစားနေတာရက်ပေးကြပါတော့လို့မောင်တော်မျိုးနယ်မှာတာဝန်ကျနေတဲ့နေသားဆောင်တပ်ဖွဲ့ဝင်တဦးရဲ့မိသားစုဝင်တဦးကပြောပါတယ်ရခိုင်စစ်ပွဲအဆုံးဖြတ်မှာအရခတပ်တော်အေကပလောဝဒေသတစ်ခုလုံးဖြင့်ပေါတော်မင်းပြမြေပုံမြောက်ဦးကြောက်တော်ပုံနာကျော်ရန်ပြေရတိတော်ဘူတိတော်မျိုးတွေကိုအပိသက်တိုက်ခိုက်သိမ့်ပိုက်ထားပြီးဖြစ်ပါတယ်အဲ့ဒီပြင်မောင်တော်တန်တွေအန်ကြောက်ဖြူမျိုးတွေကိုထိုးစစ်ဆင်တိုက်ခိုက်နေပြီးကြံမျိုးတွေကိုလည်းတိုက်ခိုက်သိမ့်ယူသွားမယ်လို့အရခတပ်တော်အေကသတိပေးထားပါတယ်ရခိုင်စစ်ပွဲအဆုံးဖြတ်မှာစစ်ကောင်စီတပ်ကဒရုန်းနဲ့လက်နက်ကြီးတွေအတွဲလိုက်ဒုံးတွေအပါအဝင်ကြည်ရည်လေးပူပေါင်းခုခံပေမယ့်အရခတပ်တော်အေကတမျိုးပြီးတမျိုးတိုက်ခိုက်သိမ်းယူနေပါတယ်။ရခိုင်စစ်ပွဲမှာတည်ဆုံးဒဏ်ရာရပျောက်ဆုံးတပ်ဖွဲ့ဝင်တွေအကြောင်းစစ်ကောင်စီတပ်ကမိသားစုဝင်တွေကိုအသိပေးအကြောင်းမကြားတာဟာတည်ဆုံးဒဏ်ရာရဖမ်းဆီးလက်နက်ချသူများများပြားနေတယ်လို့အဲ့ဒီတပ်ဖွဲ့ဝင်တွေရဲ့လစာအကျိုးခံစား권တွေကိုစစ်ကောင်စီတပ်အရာရှိတွေကထုတ်ယူစားတောက်နေကြတာဖြစ်တယ်လို့စစ်ကောင်စီတပ်အတိုင်းဝိုင်းကဆိုကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ချောင်းမြို့နယ်မှာစစ်ကောင်စီကရက်ကွက်နေခြေရွာအုပ်ချုပ်ရေးမှုများစုပေါင်း၍ပြူစောတိအဖွဲ့များထူထောင်ပြီးပြည်သူကိုဖမ်းဆီးစစ်ဆေးငွေညစ်ပစ္စည်းလူရဲမှုများလုပ်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းချောင်းမြို့နယ်မှာစစ်ကောင်စီကရက်ကွက်နေခြေရွာအုပ်ချုပ်ရေးမှုများစုပေါင်းပြီးပြည်သူစစ်ကောပြူစောတိပူပေါင်းအဖွဲ့များထူထောင်ပြီးဖမ်းဆီးစစ်ဆေးငွေညစ်ခြင်းနဲ့ပစ္စည်းလူရဲမှုများလုပ်ဆောင်နေကြောင်းဒေသနေပြည်သူများကပြောဆိုပါရယ်။ကျွန်တော်တို့မှာအဲ့ဒီပြူစောတိကြောက်ရစစ်တက်ကြောက်ရဖြစ်နေတဲ့ခြေရွာတွေမှာအေးအေးချမ်းချမ်းနေကြလေအနိုင်ကျင့်ခံနေရတယ်ဟုချောင်းမြို့နယ်ရှိပြည်သူတအုပ်ကပြောဆိုပါတယ်ပြူစောတိများကလူရဲ့အနိုင်ကျင့်ခဲ့တဲ့နေရဲတော်ရွာခြေရွာအုပ်စုမှာအင်ဂျီ1000ကျော်ရှိကြောင်ပြူစောတိများကဇွန်လ3ရက်နေ့မှာကန်တိုင်ခြေရွာမှာပြည်သူ3ဦးနေရဲတော်ခြေရွာမှာကလေးငယ်တအုပ်တို့ကိုဖမ်းဆီးထားကြောင်းသိရှိရပါတယ်